မင်္ဂလာပါရှင်မင်္ဂလာပါခင်ဗျာဒီကနေ့စက်တင်ဘာ28ရက်နေ့မှာထွက်ရှိလာတဲ့နေ့စဉ်သတင်းစာရီတွေကပြည်သူတွေစိတ်ဝင်စားမယ့်အကြောင်းအရာတွေကိုဖတ်ကြားတင်ဆက်ပေးမယ့်အစီအစဉ်ဖြစ်ပါတယ်ဒီအစီအစဉ်မှာကျွန်တော်လေးလေးမုံနဲ့အတူကျွန်တော်မျိုးမင်းဦးကတင်ဆက်ပေးသွားမှာဖြစ်ပါတယ်ဟုတ်ကဲ့ပထမဦးဆုံးမျက်နှာဖုံးသတင်းလေးတွေကိုဟုတ်ကဲ့ကိုမျိုးမင်းစလိုက်တော့ဟုတ်ကဲ့ပါပထမဦးဆုံးပေါ့နော်ဒီကျွန်တော်ဖတ်ပေးခြင်းနဲ့မျက်နှာဖုံးသတင်းကတော့ The Daily 11 သတင်းစာပေါ့နော်ဒီနေ့ထုတ် Daily 11သတင်းစာရဲ့ဒီမျက်နှာဖုံးသတင်းတစ်ခုဖြစ်ပါတယ်အဲ့ဒါကအာနာသိမ့်မဲ့ကိစ္စမျိုးမလုပ်ဟုကာကွယ်ရေးဦးစီးချုပ်ကလူအများကြားတွင်ပြောထားကြောင်းနှင့်ဝန်ထမ်းများအနေဖြင့်ပြောင်းလဲမှုများဖြစ်ပေါ်လာရေးအတွက်တတိရှိရှိမဲပေးကြရန်ဒေါ်အောင်ဆန်းစုကြည်တိုက်တွန်းဆိုတဲ့သတင်းလေးရဲ့အဲနောက်တစ်ခုကတမရစစ်တီများအားတဲ့စမှုထမ်းတပ်ပေါ်မူတည်၍အော်တိုဘားလ၁ရက်နေ့တွင်ရာဇူးတိုးမြင်တမရယူနီဖောင်းတချို့ကိုလည်းအော်တိုဘားလ၁ရက်နေ့တွင်စတင်ပြောင်းလဲမည်ဆိုတဲ့ဒီနေ့ထုတ် 7 Day Daily သတင်းစာရဲ့မျက်နှာဖုံးသတင်းရဲ့နောက်ဆုံးဖတ်ပြပေးခြင်းနဲ့မျက်နှာဖုံးသတင်းကတော့ဒီနေ့ထုတ်စံတော်ချိန်နေ့စဉ်သတင်းစာရဲ့ဒီမျက်နှာဖုံးတစ်ခုဖြစ်တဲ့ရွေးကောက်ပွဲမှာတစင်တိုင်းပြည်ကိုပြောင်းလဲမည်ဟု NLD ပါတီ28နှစ်ပြည့်ကြေညာချက်ထုတ်ဆိုတဲ့သတင်းတွေပဲဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ရှင်ဟုတ်ကဲ့ဟုတ်ကဲ့စိတ်ဝင်စားစရာတွေကြီးဟုတ်ကဲ့ပါခင်ဗျာအဲဆိုလို့ရှိရင်ဒီနေ့ရွေးကောက်ပွဲသတင်းနဲ့ပတ်သက်ပြီးတော့ပဲဒီအိတ်တအဘော်လေးပေါ့နော်အဲအိတ်ထဲမှာဒီပညာရေးဝန်ကြီးဌာနအိုးမဲတုတ်ချင်းဆိုတဲ့ဒါရွေးကောက်ပွဲနဲ့ဆက်ဆက်တဲ့ပညာရေးသတင်းလေးပါရှင်ဟုတ်ကဲ့ The Voice တဲ့ကပါတာပါပဲအဝေးတင်တက္ကသိုလ်အနီးကပ်တင်နန်းတက်ရောက်ကြမယ့်အကြောင်းသူကျောင်းသားများကိုနိုဝင်ဘာ9ရက်နေ့အရောက်ပို့ချပေးပြီးသက်ဆိုင်ရာတက္ကသိုလ်ကောလိပ်တို့လာရောက်ကြရန်အစိမ့်ပညာဦးစီးဌာနကအမိန့်ထုတ်ပြန်လိုက်ခြင်းမှာနိုဝင်ဘာ10ရက်နေ့တွင်ကျင်းပမယ့်ပါတီစုံထွေထွေရွေးကောက်ပွဲပြီးနောက်တစ်ရက်ဖြစ်နေတဲ့အတွက်များစွာမေးခွန်းထုတ်စရာတွေရှိနေပါတယ်တဲ့အဝေးတင်တက္ကသိုလ်အနီးကပ်တင်နန်းတက်ရောက်ကြမယ့်အကြောင်းသူကျောင်းသားများအများစုမှာနေမနေထိုင်ကြသူများဖြစ်တဲ့အတွက်နိုဝင်ဘာ9ရက်နေ့မတိုင်မီသက်ဆိုင်ရာတက္ကသိုလ်ကောလိပ်များရှိရာရင်းမတိုင်မီရင်းရက်မတိုင်မီကျွတင်ရောက်ရှိရန်လိုအပ်မည်ဖြစ်ရတဲ့ရွေးကောက်ပွဲနေ့မှာတိုက်ရိုက်မဲမပေးနိုင်ရန်ကန့်သတ်လိုက်တကယ်သူဖြစ်လိုက်ဖြစ်သွားပါတယ်တဲ့ဒီမိုကရေစီအယက်သားအမိခံအစိုးရဖွဲ့မှပညာရေးဝန်ကြီးဌာနရဲ့တိုက်ရိုက်အုပ်ချုပ်မှုအောက်ရှိအစိမ့်ပညာဦးစီးဌာနရဲ့ကြီးကြပ်မှုအောက်မှာအဝေးတင်တက္ကသိုလ်ဟာယနေ့အချိန်ထိဗဟိုဦးစီးစနစ်မဲ့စီမံခန့်ခွဲလျက်ရှိရာအနီးကပ်တင်နန်းရဲ့တမတ်မှုမှာအစိုးရရဲ့ပါဝင်စွပ်ဖက်မှုမှာတကြာပေါက်ဖြစ်နေပါတယ်လက်ရှိအစိုးရသည်အများသိထားတဲ့အတိုင်းအာဏာရပြည်ထောင်စုကြံခိုင်ရင်းနဲ့ဖွံ့ဖြိုးရေးပါတီကဖွံ့ဖြိုးဖွဲ့စည်းထားတဲ့အစိုးရဖြစ်နေတဲ့အတွက်လာမယ့်ရွေးကောက်ပွဲမှာ၎င်းတို့ရဲ့အဓိကပြိုင်ဘက်အတိုက်ခံပါတီတခုခုကိုမဲပေးနိုင်ခြင်းရှိသည်ကိုသိနေတဲ့အတွက်အဝေးတင်တက္ကသိုလ်ကျောင်းသားများကိုမဲပေးခွင့်ဆုံးရှုံးသွားရန်သို့မဟုတ်၎င်းတို့စိတ်ကြိုက်ကစားနိုင်တဲ့ကြိုတင်မဲများဖြစ်သွားစေရန်တမင်ရွယ်ချက်ဖြင့်ဤသို့တတ်မှတ်ရက်တတ်မှတ်လိုက်ခြင်းဖြစ်သလားလို့ဝေဖန်စောစောစရာတွေဖြစ်သွားခဲ့ပါတယ်တဲ့ဒီမှာနောက်ဆုံးဗာပြောထားလဲဆိုတော့ရေကောက်ပွဲနီးလာတဲ့အတွဲတဲ့ရေကောက်ပွဲကော်မရှင်ရဲ့အငင်းပွားပွဲကလှုပ်ဆောင်ချက်တွေထုတ်ပြန်မှုတွေပြောဆိုမှုတွေနဲ့အာဏာရပါတီအလိုကျစီမံခန့်ခွဲမှုတွေဟာတဲ့ထောက်ချင်းကားတဲ့လွတ်လပ်၍တရားမျှတမှုရှိသောရေကောက်ပွဲဖြစ်မဖြစ်တန်တရားမဲ့စောက်ကြည့်ပြောဆိုမှုတွေများစွာရှိနေပါတယ်တဲ့မြို့သူပင်ဆိုစည်းရဲ့အဝေးတင်တက္ကသိုလ်ရဲ့အနီးကပ်သင်တန်းတွေတက်ရောက်မဲ့ရက်ကရေကောက်ပွဲနည်းနဲ့တရက်တာကွာ၍သမတ်မှုမှာလဲဝေးတင်တက္ကသိုလ်ကျောင်းသားများရဲ့မေးပေးခွင့်အခြေခံအခွင့်အရေးကိုတဲဝိုက်ကန့်တက်တဲ့သဘောတည်းရောက်နေပြီးပယ်မဲသူမဟုတ်ကြွတင်မဲအဖြစ်သွင်ပြောင်းကအာဏာရပါတီရှင်သန်ရည်တည်ရေးအတွက်လိုအပ်တဲ့မဲရရှိရန်ပြင်ဆင်ထားတဲ့အစီအစဉ်ပေါင်းများစွာအနက်တစ်ခုဖြစ်နေပါကပညာရေးဝန်ကြီးဌာနသို့ဝါအစိုးရရဲ့ကုန်တိတ်ခါနဲ့အစင်တန်းကိုအိုးမဲတုတ်တကဲ့သို့ဖြစ်သွားနိုင်ကြောင်းသိစေအပ်ပါတယ်တဲ့ဒီမှာအက်ဒီတာဒဲ့ပြောထားသလိုဖြစ်နေတယ်ပေါ့နော်အရန်ကောင်းတဲ့တုံးသက်ထားတာလေးရလဲဟုတ်ကဲ့ဒါကတော့ဒီဟိုကျောင်းသားရှိရဲ့အိမ်ဆိုရင်ဒါတတိထားတဲ့အချက်တွေပေါ့နော်ဟုတ်တယ်နောက်အဝေးတင်တက္ကသိုလ်ကလည်းဒီမြန်မာနိုင်ငံမှာပညာရေးတော်တော်များတယ်စက်သိန်းညီဝင်းကျင်လောက်ရှိရလို့လည်းအောင်ကြားတယ်ပေါ့နော်ဟုတ်ကဲ့ပါနောက်တစ်ချက်ကကြတော့ဒီဟိုကိုစရာလွေနှုံးကကြတော့ဒီပညာရေးဒီဟိုကျောင်းကပညာရေးဟိုစောင့်မဖြစ်ခွင့်မရအောင်လို့သူ့ကိုပညာရေးဒီဝန်ကြီးဌာနအတားရမတားစီရမဟုတ်ဘဲနဲ့ចောင်းကော်မတီကတားစီရဲဆိုပြီးတော့ပညာရေးဥပဒေတိုင်းတုံးတယ်။ဒါပေမဲ့ဒီမဲပေးခွင့်မှာကြတော့ဒီလက်ရှိမှာကြတော့လှုပ်ထားတဲ့ဥစ္စာကြတော့ငင်းပွားပွဲရဖြစ်နေပညာရေးဥပဒေနဲ့ကြတော့နည်းနည်းလေးဆန့်ကျင်သလိုဖြစ်နေအောင်ဟုတ်ကဲ့ပြဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့သတင်းလေးတစ်ပုတ်ဟုတ်ကဲ့ကျွန်တော်ဒီနေ့အစီအစဉ်သတင်းပေါ့နော်ပထမဆုံးဖတ်ပြပေးခြင်းတဲ့သတင်းက Daily 11သတင်းစာရဲ့စာမျက်နှာနှစ်မှာဖော်ပြထားတဲ့သတင်းဖြစ်ပါတယ်ခင်ဗျာအဲ့ဒီသတင်းကတော့ဒီသတင်းကောင်းစရာတော့ဗောနော်ပြည်သူတဦးချင်းစီဤမဲသည့်အရေးကြီးသည့်အတွက်မဲတစ်ခုပယ်မဲဖြစ်သွားမည်ကိုအင်မတန်မှစိုးရိမ်ကြောင်းဒေါအောင်ဆန်းစုကြည်ပြောကြားဆွဲသတင်းမှဖြစ်ပါတယ်ပြည်သူတဦးချင်းစီဤမဲသည့်အရေးကြီးသည့်အတွက်ပယ်မဲမဲတစ်ခုပယ်မဲဖြစ်သွားမည်ကိုအင်မတန်မှစိုးရိမ်ကြောင်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ဥက္ကဋ္ဌဒေါအောင်ဆန်းစုကြည်ကပြောကြားလိုက်ပါတယ်တဲ့
အဲ့ဒီဥက္ကဋ္ဌဒေါအောင်ဆန်းစုကြည်ဟာစက်တင်ဘာလ26ရက်နေ့မှာစကိုင်းတိုင်းဒေသကြီးဟုံးလင်းမြို့မှာပြုလုပ်ခဲ့တဲ့ရွေးကောက်ပွဲအောင်နိုင်ရည်လူလူဟောပြောပွဲမှာဒီလိုမျိုးပြောခဲ့တာဖြစ်ပါတယ်။အဲဒေါအောင်ဆန်းစုကြည်ထပ်ပြောသွားတာရှိပါသေးတယ်။အဲဒါကနောက်တစ်ခုကတဲ့ပေမဲမဖြစ်အောင်ပေါ့နော်။အခုမဲပေးစနစ်ကအရင်တုန်းကနေမတူပါဘူးတဲ့။ဒဇိန်ကောင်းလေးနှဲ့ရပါတယ
ထားတာရှိပါတယ်ဘယ်လောက်ထိဝင်လို့ရှိရင်တော့ရတယ်ဘယ်လောက်ထိထွက်နေမရဘူးစသဖြင့်အနေငယ်ရှုပ်ပါတယ်တဲ့ဒါနဲ့ပတ်သက်လို့တည်တည်ချာချာပညာပေးအစီအစဉ်တွေလုပ်ဖို့လည်းစတင်နေပါပြီအဲ့ဒါကိုပြည်သူကနေပြီးတော့စိတ်ပါဝင်စားပြီးသင်ယူကြပါဘာဖြစ်လို့လဲဆိုတော့ကိုယ့်ရဲ့မဲတစ်ခုအလဟတ်သက်ဖြစ်သွားမှာမှားသွားမှာပယ်မဲဖြစ်သွားမှာကိုကျွန်မတို့အင်မတန်မှစိုးရိမ်ပါတယ်တဲ့ပြည်သူတယောက်ချင်းစီရဲ့မဲတွေဟာအင်မတန်အရေးကြီးတယ်ဆိုတာကိုကျွန်မတို့ပြည်သူတွေသဘောပေါက်စေချင်ပါတယ်ဆိုပြီးတော့ဒေါအောင်ဆန်းစုကြည်က Homeland မြို့ကဒေသကံလူဒုကိုပြောသွားတာပေါ့နော်ဒါကလည်းဒါဟိုပြောနေကြတာပေါ့နော်တူလောတွေဒါဖြစ်နိုင်တဲ့ဒီကိစ္စတစ်ခုပဲပေါ့နော်အငင်းပွားစရာကြီးဖြစ်လာနိုင်တယ်အဲ့တော့အဲ့မှာဒေါက်ဆတ်စုကြည်ရဲ့ဟောပြောပွဲတက်လာတဲ့ဒေတာကအမျိုးသမီးတယောက်ရဲ့ဒီအမြင်လေးကိုလည်းထည့်ပြီးရေးထားရှိပါတယ်အဲ့ဒါကတော့အမှန်ပြောရရင်မဲစင်းတော့မကြည့်ရသေးပါဘူးတဲ့အမီးပါမပါကိုလည်းမသိရသေးပါဘူးအမေစုပြောတာတွေကိုနားထောင်ပြစ်တယ်မဲတစ်ခုဟာအရေးကြီးတယ်ဆိုတာသိလာတယ်ကိုယ်တိုင်လည်းမဲစင်းသွားကြည့်မယ်အိနီနာကမကြည့်ပြတဲ့သူတွေကိုလည်းပြောပြမယ်ဆိုပြီးတော့ပြောချခဲ့ပါတယ်တဲ့ဒါကလည်းမဲစင်းကြည့်ဖို့ဆိုတာကဒါကျွန်တော်တို့အတိုင်းပြမှာတော်တော်အရေးကြီးတယ်ဟုတ်တယ်ရှင်ဟိုပြီးတော့ဒီမဲစင်းမှာပါမမဲပေးခွင့်ရှိမယ်အချက်လက်တွေမှန်မှဒီမဲပေးခွင့်ရှိမယ်ပေါ့နော်ဒါကမဲစင်းကြီးတယ်ဆိုတာလူတွေကလည်းစိတ်ဝင်စားမှုအနည်းကတော်တော်တွေ့ရတယ်ဟုတ်တယ်ရှင်ဟုတ်ကဲ့ဒေါ်ဆန်းစုကြည်ကလည်းလာမယ့်ရွေးကောက်ပွဲမှာမြို့သားဒီမိုကရေစီအဖွဲ့ချုပ်အနိုင်ရမယ်ဆိုရင်1990ပြည့်နှစ်တုန်းကလို့အာဏာလွှဲပြောင်းမပေးမီကိုလည်းပြည်သူတွေကစိုးရိမ်မှုရှိနေတယ်ကိုလည်းရှင်းလင်းပြောကြပါတယ်တဲ့အဲအဲ့ဒီရှင်းလင်းပြောကြတဲ့ဇာတ်ကတော့ရွေးကောက်ပွဲနဲ့ပတ်သက်လို့ကျမတို့ပြည်သူတွေကတခါလေပြောလိုက်တော့မယ်ကျမတို့ပြည်သူတွေရဲ့စိုးရိမ်ချက်တစ်ခုရှိပါတယ်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကနိုင်လို့ရှိရင်1990ပြည့်နှစ်ကလို့အာဏာလွှဲပြောင်းမပေးရင်ဘယ်နဲ့လုပ်မလဲတဲ့။ဒါကတော့ပြည်သူလူထုကတခဲနဲ့ထောက်ခံပြီးတော့ညီညီညွတ်ညွတ်ရက်တည်ရင်ဒီလိုဖြစ်ဖို့အလားအလာဟာအင်မတန်မှနည်းပါတယ်လို့ကျမပြောပြရစေ။ပြည်သူကတောင်းတတင်းတင်းနဲ့ပြက်ပြက်တားတားပဲထောက်ခံမှုလိုပါတယ်ဆိုပြီးတော့ဒေါအောင်ဆန်းစုကြည်ကပြောသွားပါတယ်။ဒါကတော့ဒါအင်မတန်မှဟိုဒီတနမန်ဆန်နဲ့ဟိုအယူအမျှော်မြင်ရှိတဲ့ဇာတ်တစ်ခုလို့ပဲပြောရမှာပေါ့နော်။ပြည်သူရဲ့အားကပြည်သူလက်ထက်မှာပဲရှိလို့ပြောသွားတာပါပဲ။နောက်တစ်ချက်ကရင်ကျေးတဲ့ဖွဲ့စည်းတည်ထောင်နေတဲ့အချိန်မှာလည်းဒါမျိုးကိုလည်းထပ်မဖြစ်ဘူးလို့ကျွန်မတို့ယုံတယ်။ဟုတ်ကဲ့။ဘာကြောင့်မတူလို့လည်းထင်တယ်။ဒီရက်သားအစိုးရနဲ့ဆက်အစိုးရရဲ့တုံ့ပြန်မှုကွာလိမ့်မယ်လို့ထင်တယ်။ဟုတ်ကဲ့။စိတ်စင်နာကောင်းနေတဲ့ဒီရွေးကောက်ပွဲကိုလုပ်လိမ့်မယ်လို့လည်းပြောလိမ့်မှာပဲ။ဟုတ်တယ်ရှင်ဟုတ်တယ်။ကျွန်တော်လည်းမဲတစ်ခါမှမပေးဘူးတော့မဲပေးရမယ့်ကာလတော့အဝေးရောက်နေတဲ့ကာလဖြစ်တော့နည်းနည်းတော့ရင်ခုန်နေမဲပေးရမယ်။ဟုတ်ကဲ့။အခုမလေးလေးမော်ကနောက်တစ်ပုတ်ကို The Voice တရားပဲရေးထားပါတယ်။ဒါကလည်းဒီတအန်းဒီကထုတ်ပြန်ထားတဲ့တိုက်ပွဲကိုပေါ့နော်ရွေးကောက်ပွဲပြီးတဲ့အချိန်ထိကိုသူတို့တွေရှောင်ရှားမယ်ဆိုတဲ့သတင်းလေးပါ။ဟုတ်ကဲ့။ခေါင်းစဉ်လေးကတော့ရွေးကောက်ပွဲပြီးတဲ့အချိန်ထိတိုက်ပွဲများကိုရှောင်ရှားမည်ကို TNL ကထုတ်ပြန်။2015ရွေးကောက်ပွဲတွင်ပြည်သူများလွတ်လပ်စွာမဲပေးနိုင်ရန်အတွက်ရွေးကောက်ပွဲပြီးတဲ့အချိန်ထိတက်မတော်နဲ့နှစ်ဖက်တိုက်ပွဲများကိုအတက်နိုင်ဆုံးရှောင်ရှားသွားမည်ဖြစ်ကြောင်းတအန်းလွတ်မြောက်ရေးအဖွဲ့ PSLF TNL ကစက်တင်ဘာ29ရက်နေ့ကသတင်းထုတ်ပြန်ပါတယ်တဲ့။တအန်းတက်မတော်အနေနဲ့ခုခံကာကွယ်သည့်စစ်မအပထိတ်တိုက်တွေ့ဆုံတိုက်ပွဲများကိုရှောင်ရှားသွားမည်ဖြစ်ကြောင်းရင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ NCA စာချုပ်လက်မှတ်ရေးထိုးရန်နီးကပ်လာတဲ့အချိန်နဲ့2015ရွေးကောက်ပွဲကျင်းပရန်နီးကပ်လာတဲ့အချိန်မှာတအန်းဒေသသို့တက်မတော်မှထိုးစစ်ဆင်မှုများဇက်တိုက်ပြုလို့လာသောကြောင့်ရင်းကဲသို့သဘောထားထုတ်ပြန်ရခြင်းဖြစ်တယ်လို့ PSLF TNL ပြန်ကြားရေးတာဝန်ခံဘူကြီးမိုင်းအိုက်ကျော်ကပြောပါတယ်တဲ့ဟုတ်ကဲ့ခင်ဗျနောက်တစ်ချက်ကတော့ဗောနော်ဒီမှာသူကဗာပြောထားလဲဆိုတော့တအန်းဒေသမှာဝေရောက်ရှင်ပြိုင်မဲ့နိုင်ငံရေးပါတီအများအနေနဲ့တဲ့လွတ်လပ်စွာခေါ်ပြောစည်းရုံးနိုင်ခြင်းပြုလုပ်နိုင်တော်လဲဒေသအတွင်းရှိလူမျိုးတစ်မျိုးနဲ့တစ်မျိုးပြိပခဖြစ်ပွားစေမဲ့ဟောပြောမှုနဲ့တအန်းပလောင်လူမျိုးအားနှိမ့်ချပုတ်ခတ်စေတဲ့ဟောပြောမှုကိုလက်ခံမီမဟုတ်ကြောင်းတအန်းတက်မတော်ရဲ့သတင်းထုတ်ပြန်မှုကပါရှိပါတယ်တဲ့ဒီမှာတော့ပေါ့နော်နောက်ဆုံးမှာဗာပြောထားလဲဆိုတော့စက်တင်ဘာလဆန်းအစပြီးယခုချိန်ထိတအန်းဒေတာမှာတက်မတော်နဲ့ TNL တိုက်ပွဲပေါင်း16ကြိမ်ပေါ့နော်ရှိပါပြီတဲ့ဒီအဲ့ကာလမှာတော့တိုက်ပွဲဖြစ်ပွားမှုလုံးဝပိုများလာတယ်လို့လည်းဘိုးကြီးမိုင်အိုက်ကျော်ကပြောထားပါတယ်ရှင်ဒီမှာတော့နောက်ဆုံးပေါ့နော်ဆုံးသက်လေးကတော့ NCA စာချုပ်ကိုအောက်တိုဘာလလယ်မှာလက်မှတ်ရေးထိုးရန်အစိုးရနဲ့တိုင်းရင်းသားလက်နက်ကိုင်များအကြားကနဦးသဘောတူထားတော်လဲဆိုပါလက်မှတ်ရေးထိုးမှာတအန်းတက်မတော်ပါဝင်နိုင်ရန်အစိုးရအနေနဲ့နှစ်ဖက်တွေ့ဆုံမှုများပြုလုပ်သွားမယ်လို့စက်တင်ဘာ9ရက်နေ့ကနေပြည်တော်တွေ့ဆုံပွဲမှာပြောကြားထားပါတယ်တဲ့ဒီသတင်းလေးကတော့ဘောနော်ဟုတ်ကဲ့ဟုတ်ကဲ့အခုဒီတစ်ခါကျွန်တော်ရွေးထားတဲ့သတင်းကတော့ 7day daily သတင်းစာရဲ့ဒီမျက်နှာဖုံးမှာပါတဲ့သတင်းမှဖြစ်ပါတယ်အဲ့ဒါကတော့တက်မတော်စစ်တီများအားစစ်မှုထမ်းသက်ပေါ်မူတည်၍အော်တိုဝါလာတရက်နေ့တွင်ယာတုတုံးမီတက်မတော်ယူနီဖောင်းတစ်ချို့ကိုလည်းအော်တိုဝါလာတရက်နေ့တွင်စတင်ပြောင်းလဲမည်ဆိုတဲ့သတင်းပါ
အဲ့ဒီတဲ့မှာပထမဆုံးရေးထားတာကတော့ဒါဘယ်နည်းမှတွေ့မယ်ဆိုတဲ့အကြောင်းပေါ့နော်တမတော်မှအစင်းလိုက်စစ်တီတွေကိုတဲ့စစ်မှုထမ်းသက်ပေါ်မှာမူတည်ပြီးတော့အော်တိုဘာလတရနေ့ကစပြီးတော့ယာရုတိုးမြှင့်ပေးသွားမှာဖြစ်ပါလေတဲ့အဲ့ဒါအပြင်မြမတမတော်ကအသုံးပြုနေတဲ့ဝတ်စုံယူနီဖောင်းတစ်ချို့ကိုလည်းရင်းနေရမှစ၍ပြောင်းလဲအသုံးပြုမည်ဖြစ်ကြောင်းတမတော်ခေါင်းဆောင်များကတမတော်ထိပ်ပိုင်းခေါင်းဆောင်များကပြောပါလေတဲ့ပြီးတော့နောက်ဆက်ရေးထားတာကယာရုတိုးပေးရတဲ့ယူရဲချက်ပေါ့နော်အဲ့ဒါကတော့ဒီမိုကရေစီလမ်းကြောင်းပေါ်မှာခိုင်ခိုင်မာမာရှောက်လှမ်းရာ၌သစ္စာရှိရှိဖြင့်တော်ဝင်ကျေပွန်စွာထမ်းဆောင်ခဲ့ကြသည့်တက်မတော်သားများအားဂုဏ်ပြုသောအဖြစ်တက်မတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကလာမယ့်အော်တိုဘာလတရနေ့မှစပြီးတော့စစ်မှုထမ်းသက်ပေါ်မူတည်ပြီးအစင်းလိုက်စစ်တီတွေကိုယာရုတုံးမြင့်ပေးသွားမှာဖြစ်ပြီးတော့တက်မတော်ရဲ့ဝစ်ဆုံတချို့ကိုလည်းပြင်ဆင်ပြောင်းလဲသွားမည်ဖြစ်ကြောင်းစက်တင်ဘာလ23ရက်နေ့ကဖရူဆိုတက်နယ်မှာရှိတဲ့တက်မတော်တမ်းမြင့်လေးချင်းရဲ့တင်းတန်းကျောင်းမှာအရာရှိစစ်တီမိသားစုတင်နန်းသားတွေနဲ့တွေ့ဆုံအမှားစကားပြောကြားစင်မှာဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကထည့်သွင်းပြောကြားသွားခဲ့တာဖြစ်ပါတယ်ဒါကတော့ဘာပဲဖြစ်ဖြစ်ကြိုးစားမယ့်ကိစ္စတစ်ခုပါအဲတက်မတော်မှပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်အောင်ရဲဝင်းကယာရုတုံးပြင်းခြင်းနဲ့ဝစ်ဆုံများပြောင်းလဲသတ်မှတ်ခြင်းတို့ကိုအော်တိုဘာလာတရနေ့မှာစတင်ဆောင်ရွက်မှာဖြစ်ကြောင်း 7 day daily သတင်းစာကိုစက်တင်ဘာလ28ရက်နေ့မှာအတည်ပြုပြောကြားသွားပါတယ်ယာရုတုံးပြင်းရမှာအရာရှိအစ်စ်တွေမှာပါဝင်မဲနဲ့တခြားအသေးစိတ်အချက်လက်တွေကိုတော့ကန့်သတ်ချက်တွေကြောင့်ဖြစ်ကြလို့မရကြောင်းအထက်ပါပုဂ္ဂိုလ်ကဆက်လက်ပြောကြားသွားပါတယ်သူပေးတဲ့ဒီအကြောင်းပြချက်တခုထည့်ပြီးရေးထားပါတယ် rules and regulation လေးတွေရှိလို့ပါဆိုပြီးတော့ဘုเจ้าအောင်ရဲဝင်းကပြောသွားတာပါတဲ့နိုင်ငံရေးစောင်းမရှင်ဦးစီသူအောင်မြင့်ကမြေတီပုံစံဖြင့်တက်မတော်သားများအားယာရုတိုးမြင့်ပေးမည်ကိုကောက်စွာမသိရှိရသောကြောင့်မှန်းဆရခက်ခဲကြောင်းပြောပါတယ်အရာရှိမဟုတ်တဲ့အစ်စ်အားလုံးကိုတပြိုင်နက်တပြင်းညီအဲ့ဒီရက်မှာယာရုတိုးမယ်ဆိုရင်တော့ဒါဟာထူးခြားတဲ့ကိစ္စပါဆိုပြီးတော့ဒီပြောပါတယ်နောက်ထပ်နောက်ဆုံးရေးထားတာတခုကတော့ဗောနော်တက်မတော်ဝစ်စုံတွေကိုနိုင်ငံတကာစံနှုန်းနဲ့အညီပြောင်းလဲခြင်းဖြစ်ပြီးရုံးနိုင်ဝစ်စုံရှေ့တန်းဝစ်စုံများခွဲခြားပြီးတော့ပြောင်းလဲသတ်မှတ်ထားကြောင်းတက်မတော်အတိုင်းဝိုင်းမှသတင်းရရှိပါတယ်ဒါကတော့ဒါဘာပဲဖြစ်ဖြစ်နာကျိုးစိုးတဲ့ကိစ္စတခုလို့ပြောတာတက်မတော်ကရာတူတော့ကောင်းတယ်ဒါပေမဲ့အရက်ဖက်တွေမှာတက်မတော်သားတွေရာတူတက်ပြီးလာတဲ့အခါဟိုတော့ဟိုကန့်ကွက်နေတဲ့အရာလဲတပြိုင်နက်တည်းမှာဖြစ်နေရဟုတ်ကဲ့ဟုတ်ကဲ့ဒီနောက်ဆုံးပိတ်စံတော်နောက်ဆုံးပိတ်ကိုပေါ့နော်စံတော်ချိန်လေးကကတ်တုံးလေးရွေးထားတယ်ဟုတ်ကဲ့ပဲပဲကြီးရဲ့ကတ်တုံးကတော့သူကဘာပြောထားလဲဆိုတော့ဒီမှာခေါင်းပေါင်းတဲ့လူတစ်ယောက်ကနေပြီးတော့ပြောတယ်တက်တန်းစေတော့မယ်တက်တန်းကုံတော့မယ်ဆိုတဲ့စကားကြီးကိုမပြောစမ်းပါနဲ့တဲ့ဟုတ်ကဲ့အဲဒီမှာဒီဘက်ကတယောက်ကဟိုဟာဟာနဲ့ပြောပြီးရီပြီးတော့ထွက်သွားတယ်ကျုပ်မသေးသေးဘူးတဲ့ကျမ်းမာနေတော့မယ်ပြတယ်ခွီးတဲ့အဲမှာတောက်ဆိုပြီးတော့အဲမှာဟိုထွက်ပြေးသွားတဲ့လူကလည်းအဲ့ဟိုကြည့်ပြီးတော့သူကဟိုဒါဘာပြောရမှန်းမသိတဲ့အခါမှာဟာဟာနဲ့ရီပြီးတော့ထွက်ပြေးသွားတယ်ရွေးကောက်ဝဲအစိုးရတက်တန်းတစ်ခုနဲ့တစ်ခုကုန်းနေတာစကူးမကူကာလာမှာဟုတ်တယ်ဒါရှင်နေလေးတစ်ခုပေါ့နော်နောက်တစ်ချက်ကထိုင်ပြီးသွားရင်လည်းမထကျင်တဲ့ဟာလေးပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဟောင်းလည်းပြကျင်တာပေါ့ဟုတ်ကဲ့ပါရှင်ဒီသတင်းလေးနဲ့အတူဒီနေ့ထွက်ရှိလာတဲ့သတင်းစာ channel တွေကကောင်းလို့ရတယ်ထုတ်နှုတ်ပေးတဲ့အစီအစဉ်ဒီမှာပဲရနာလိုက်ပါတယ် DBB ကိုကြည့်ရှုအားပေးနေကြတဲ့ပြည်သူတွေအားလုံးကျေးဇူးအများကြီးတင်ရှိပါတယ်ရှင်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ